အားလုံးပဲမင်္ဂလာပါဒီကနေ့သာသနာတော်နှစ်2562ခုနှစ်လူတော်ဟာကောဇာတက္ကရာ1380ပြည့်နှစ်ဝါကောင်လဇန်13ရက်ခရစ်နှစ် 2018 ခုနှစ်ဩဂုတ်လ24ရက်တောက်ကြနေ့ညချမ်းကာလညာ၈နာရီခွဲတိချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးတကုံမြို့တည်မြောက်ပိုင်းမြို့နယ်42ရပ်ကွက်ဘုံမှုပါတို့လမ်းမကြီးနေ၌တည်ရှိသောကိုဝဲရသာသနာပြုကျောင်းတိုင်ကြီးတွင်ဆင်ရင်ကျင့်ပါအပ်သောညာစဉ်ညာစဉ်ဓမ္မသဘင်တိုက်ရိုက်လိုက်တုံ့လွင်ခြင်းစီစဉ်စတင်ပါပြီ။ဒီကနေ့တရားချစ်ခင်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားပြောပြအပ်သောတရားစကားရဲ့ခေါင်းစဉ်နာမည်ကနိဗ္ဗာန်ရောက်ဖို့ပထမခြေလှမ်းတရားတော်ပထမပိုင်းလို့ဒီလိုလေးမကြရအောင်ပါနိဗ္ဗာန်ရောက်ဖို့ပထမခြေလှမ်းဆိုတဲ့တရားတော်ဟာနည်းနည်းရှင်းလျားတဲ့အတွက်ကြောင့်တရားရှိခင်တော်သည်များတရားနာရမှညီငွေသွားမှာဆိုတဲ့အတွက်ကြောင့်တရားတော်ကိုဒီနေ့ပထမပိုင်းနိဗ္ဗာန်ဒုတိယပိုင်းဆိုပြီးတော့နှစ်ပိုင်းပြောကြပါစို့ဒီတရားဓမ္မကထာဒေသနာကိုစတင်လို့မဟောကြမနာကြသိမိတရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထွတ်တင်ဘုရားရှင်ကိုရောင်မြတ်ကြီးကိုနမောတတသုံးချိန်ညီညာစွာရွတ်ဆိုဘုရားကြောကြပါအောင်ဆိုရေနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားချစ်ခင်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့ဒီကနေ့ညပြောပြမယ်တရားစကားရဲ့ကောင်းစဉ်နာမည်ကနိဗ္ဗာန်ရောက်ဖို့ပထမခြေလှမ်းတရားတော်ပထမပိုင်းနိဗ္ဗာန်ရောက်ဖို့ပထမခြေလှမ်းဆိုတဲ့တရားဓမ္မကထာဒေသနာမှာသောတာပန်ဖြစ်တဲ့အခါမှာဒိဋ္ဌိနဲ့ဝိသိကိစ္စာဖြုတ်ဖို့အရေးကြီးတယ်ဒါကြောင့်မလို့ဒိဋ္ဌိဆိုတဲ့ရေသောမြေရဲ့ဒိဋ္ဌိမှန်သမျှတို့ရဲ့ရေသောမြေဖြစ်တဲ့သက္ကာယဒိဋ္ဌိအကြောင်းကိုဒီနေ့နည်းနည်းလေးစပြောကြအောင်ဆိုရယ်သက္ကာယဒိဋ္ဌိဆိုတာဟာဘာကြောင့်ဖြစ်တာလဲဆိုတဲ့မေးခွန်းနဲ့စပြီးတော့ရှင်းပြကြစို့အရိယာသူတော်ကောင်းတရားတွေမကြားရမနာရလို့ရှိရင်သက္ကာယဒိဋ္ဌိဖြစ်တဲ့သုံးလောကထုတ်တယ်ဘုရားရှင်ကိုရောမြတ်နဲ့ပိစေကဗုဒ္ဓဘယငယ်နှစုတို့ကလွယ်ပြီးလောကမှာတရားမနာอยู่ပဲနဲ့တရားနာอยู่မသားချင်းမရှိပဲနဲ့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တစုံတဦးတစ်ယောက်မှမရှိဘူးဆိုတာကိုတရားမနာပဲနဲ့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တစ်ယောက်မှမရှိဘူးဆိုတာကိုတိထားကြပါပုရုษေနဲ့ဒီတက္ကာယဒိဋ္ဌိလို့ခေါ်ရတဲ့ဒိဋ္ဌိဟာအတူနေကြတဲ့ဇနီးမောင်နှံလို့ဖြစ်နေကြတော့ကသူတော်ကောင်းတရားကိုမကြားနာဘူးတဲ့လူဟာတက္ကာယဒိဋ္ဌိဖြစ်နေမှာပဲဆိုတာကိုတထစ်ချမှတ်ထားကြသိချင်ပါတယ်ဒါကြောင့်ရေဥစွာတရားနာကြဖို့တရားနဲ့ပတ်သက်တဲ့စာပေတွေကိုဖတ်ရှုလေ့လာကြဖို့လိုပါတယ်လို့ကြိုတင်အသိပေးပါရစေ။အလွန်အရေးကြီးတဲ့တရားတွေအလွန်အရေးကြီးတဲ့သူတော်ကောင်းတရားတွေကိုမနာကြားရဘူးဆိုမှဖြင့်တက္ကာယဒိဋ္ဌိဆိုတဲ့တရားဟာလည်းပဲဘယ်တော့မှဝမ်းထဲမှာအမြင့်မပြတ်တော့ပါဘူး။ဒါကြောင့်တက္ကာယဒိဋ္ဌိဟာလူတရားအရေးကြီးဆုံးသောတရားရည်လို့မှတ်ထားကြပါခန္ဓာ၅ပါးဆိုတာကိုမသိလို့
ဘောနေတဲ့ချိန်မှာလည်းပဲမသိလို့သက္ကာယဒိဋ္ဌိဖြစ်တယ်ဘောရဲဆိုတာကဥပမာတောင်နဲ့တင်းနဲ့ခန္ဓာကိုယ်ထဲမှာတောင်နဲ့တင်းနဲ့ဆိုတော့ငါတောင်နဲ့ငါတင်းနဲ့လို့ဆိုလို့ရှိရင်ဒါသူတော်ကောင်းတရားမကြမ်းနာဘူးတဲ့လူတရားနာမထောင်နားမထောင်ထားတဲ့သူတရားနားမလည်တဲ့သူကတော့ဝါယောတရဲ့သဘောတဘာဝကိုငါတောက်နေငါတင်းနေလို့ထင်ပြီးတော့ပြောလာဆိုလာတွေးလာကြတာဖြစ်ပါတယ်သူတော်ကောင်းတရားကိုကြားနာထားရတဲ့ပုဂ္ဂိုလ်ကတော့ဩဝါယောတဖောက်ပြန်လာတာပဲဆိုပြီးတော့အဲ့ဒီလိုသိသွားတယ်အဲ့လိုဝါယောတဆိုတာဖောက်ပြန်တာပဲလို့သေသေးချာချာသိသွားလို့တော့သက္ကာယဒိဋ္ဌိမဖြစ်နိုင်တော့ဘူးဒါငါနဲ့မရောတော့ဘူးငါဖြစ်နေတာမဟုတ်ဘူးဆိုတာကိုသိသွားပါတော့တယ်ဝါယောတဟာဝါယောတပဲဆိုတာသိသွားတယ်ဒီတော့ပူလာတယ်အေးလာတယ်ငါပူလာတယ်ငါအေးလာပြန်ပြီငါခက်တာပဲအစရှိတာတွေကိုသူတော်ကောင်းတရားမကြမ်းနာရဘူးတဲ့ပုဂ္ဂိုလ်ကတော့ဒီဇောတဲ့သဘောကိုပဲငါလို့ပဲထင်လိုက်ပြန်တာပါပဲငါအသားတွေလှုပ်လာပြီငါသားတွေဘာများဖြစ်ခြင်းလို့လဲပြောရပါဘူးတွချာပါရာများဖြစ်ခြင်းလို့လားလေးများဖြစ်ခြင်းလို့လားအစားရှိတဲ့ဖြင့်အတွေးတွေထဲမှာငါငါငါလို့ငါထည့်ပြီးတော့တွေးတယ်အမှန်တကယ်တော့ဘာမှမဟုတ်ပါဘူးဝါယောတကလှုပ်နေတာကိုဝါယောတဆိုတဲ့သဘောတဘာဝစီကိုစိတ်ကမရောက်ဖဲနဲ့ငါလှုပ်တာဘာဖြစ်လို့ပါလဲလို့ဝါယောတက်ကိုပဲငါလို့ဆွဲမိပြန်တယ်ဒီတော့တကြီးလေးပါကိုပတဝီယာဘောတည်သောဝါယောတကြီးလေးပါကိုပဲငါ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 ပဲလို့ဆွဲနေဥပမာစီးလွန်တယ်စီးချုပ်တယ်ငါဘာဖြစ်လို့ပါလဲစီးကိုငါလှုပ်တာပဲတကယ်တော့အဘောတက်ကိုငါလှုပ်နေတာပါပဲစသဖြင့်ဟာဖြင့်သူတော်ကောင်းတရားကိုမကြမ်းနိုင်ရတဲ့ပုဂ္ဂိုလ်ဟာအကုန်လုံးကိုငါကြီးပဲလုပ်နေတော့တာပဲအဲဒီတော့ယုတ်ကိုငါထင်းလို့ရှိရင်လည်းပဲသူတော်ကောင်းတရားမကြမ်းနိုင်ရသေးတဲ့ပုဂ္ဂိုလ်အတွက်သက္ကာယဒိဋ္ဌိကဖြစ်နေတာရူပံအတ္တောသမနုပတ္တိရူပဝန္တံဝါအဒ္ဒနံရူပံယုတ်ကိုအတ္တောငါဟုယေသမနုပတ္တိရှု၍နေ၏တန်ငါပဲငါတော့ခတ်တော့တာပဲငါတော့ဓာနဲ့တရားတော့မှာပါပဲအစရှိတဲ့တက္ကရာဒိဋ္ဌိကသူတော်ကောင်းတရားကိုမကြားနာရသေးတဲ့အတွက်ကြောင့်ဓာလေးကဓာကြီးလေးပါးကိုပဲငါငါငါလုံးနေပြန်ပါတော့တယ်ဝေဒနာဘက်ကကြည့်မယ်ဆိုရင်လည်းပဲနာပြန်ရင်လည်းပဲငါရားပြန်ရင်လည်းပဲငါငါနာတယ်ငါနာတယ်ငါရတယ်ငါရတယ်စသဖြင့်သူတော်ကောင်းတရားကြားမနာရသေးတဲ့ပုဂ္ဂိုလ်ဖို့ဝေဒနာပေါ်တာလဲမသိဘူးဝေဒနာပြတ်တာလဲမသိဘူးဒါသက္ကာယဒိဋ္ဌိဖြစ်နေတော့တာပါပဲအဲ့ဒီလိုပဲတင်ညာကလည်းငါမေ့တတ်လိုက်တာငါဘာဖြစ်တယ်ဆိုတာမသိဘူးတင်ညာပျောက်သွားတယ်အပြည့်သက်ကြတော့တင်ညာကလေးရှိနေတာတင်ညာကလေးပျောက်သွားတော့ငါမေ့တယ်တကယ်တကယ်တမ်းကြတော့တင်ညာရှိနေလို့ရှိရင်မတ်တာကတင်ညာကမတ်တာကိုငါကမမတ်ပါဘူးငါဆိုတာမှမတ်သေးရည်လည်းမရှိပါဘူးအဲ့တော့တင်ညာစေတသိက်ကိုနန္တရားကိုငါလို့ပြစ်လိုက်ကြတော့တာပါပဲငါမှမတ်သေးရည်မရှိပါဘူးဒါကြောင့်သူတော်ကောင်းတရားကိုမကြားရမနာရဘူးရင်သူတော်ကောင်းတရားကိုနားမလည်ရင်ပရမတ်တရားတွေပေါ်တိုင်းပေါ်တိုင်းပရမတ်လို့မထင်မဲငါလို့ဒိဋ္ဌိဆိုရတဲ့အမှန်တရားတွေပေါ်တိုင်းပေါ်တိုင်းအမှန်တရားကိုမသိဘူးဆိုတော့ဦးဇင်းတို့တရေသူတော်ကောင်းတို့တွေဟာပရမတ်တရားနဲ့လေအတူတူနေနေရတယ်ဒါပေမဲ့ပရမတ်တရားပေါ်တိုင်းပေါ်တိုင်းလည်းဒိဋ္ဌိဖြစ်နေမယ်ဆိုလို့ရှိရင်ငရဲအိုးကိုမျက်စပြစ်နေတာတနေ့ဘယ်နှကြိမ်တုန်းဆိုရင်အကြိမ်ပေါင်းမရေနိုင်မတွက်နိုင်တော့ပါဘူးလို့ပဲဖြေရတော့မှာပါပဲ
ไอ้เราไอ้เราสวยอะไรหาตะกายะดีดีผิดเดี๋ยวเราเห็นตะกายะดีดีไม่ใช่เราก็เบียวยาไม่สวยเองเดี๋ยวเราสวยอะไรขันงาบ้านตะคุรุตะคุปอลอะไรปอลอะไรงาสวยอะไรหาตะกายะดีดีสวยอะไรบ้างเดี๋ยวเราไอ้เราสวยอะไรหาตะกายะดีดีไม่ใช่เราก็เบียวยาไม่สวยเองเดี๋ยวเราเห็นตะกายะดีดีไม่ใช่เราก็เบียวยาไม่สวยเองเดี๋ยวเราสวยอะไรขันงาบ้านตะคุรุตะคุปอลอะไรปอลอะไรงาสวยอะไรหาตะกายะดีดีสวยอะไรบ้างเดี๋ยวเราไอ้เราสวยอะไรหาตะกายะ
အဲ့ဒါကိုနေဓမ္မမနေသောဟာမတမိနာမေသောအတ္တဒါငါကိုမဟုတ်ဘူးဒါငါဟာမဟုတ်ဘူးဒါငါဥစ္စာမဟုတ်ဘူးလို့ယူလိုက်မယ်ဆိုရင်ဒါတက္ကရာဒိဋ္ဌိပြုတ်တယ်ဝေဒနာလေးပေါ်လာပြန်လို့လဲဒါငါဝေဒနာမဟုတ်ဘူးဒါငါဟာမဟုတ်ဘူးငါဥစ္စာမဟုတ်ဘူးလို့ယူလို့ရှိရင်ဒါတက္ကရာဒိဋ္ဌိပြုတ်နိုင်တယ်ဝေဒနာပေါ်လာတာကလည်းပဲငါ့ကိုငါဟာငါဥစ္စာမဟုတ်ဘူးဒီဥစ္စာတကယ်တော့အနိစ္စဒုက္ခအနတ္တတရားတွေပါပဲလို့ရှုနိုင်လို့ရှိရင်တက္ကရာဒိဋ္ဌိပြုတ်သွားတာပါပဲစိတ်တွေပေါ်လာရင်လည်းပဲဘယ်စိတ်ပေါ်ပေါ်ဩစိတ်ဟာစိတ်ပဲငါ့ကိုငါဟာငါဥစ္စာမဟုတ်ဘူးအနိစ္စဒုက္ခအနတ္တတွေသာစစ်ပါပဲရဲ့လို့အဲ့လိုဝေဖန်နိုင်လို့ရှိရင်တက္ကရာဒိဋ္ဌိမဖြစ်ပါဘူးဒီတော့တက္ကရာဒိဋ္ဌိဖြစ်ခြင်းရဲ့အကြောင်းတရားကငါကိုငါဥစ္စာငါကိုငါဟာငါဥစ္စာလို့ထင်ရင်တက္ကရာဒိဋ္ဌိဖြစ်တယ်ငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့ထင်ရင်မြင်ရင်တက္ကရာဒိဋ္ဌိချုပ်တယ်ပြတ်တယ်ကင်းတယ်ဒါကြောင့်တရားရှိခင်တော်စဉ်ပြိတ္တာပေါင်းသူတော်ကောင်းတို့သည်ဘယ်အခါမှမဆိုဝိပဿနာတရားကိုနှလုံးသွင်းတဲ့အခါကြရင်ဒီဥစ္စာငါကိုယ်လည်းမဟုတ်ငါဟာလည်းမဟုတ်ငါဥစ္စာလည်းမဟုတ်ဓမ္မသဘောတရားအတိုင်းဝေဒနာဓမ္မနဲ့ဝေဒနာဓမ္မတွေပေါ်ပေါ်ပြီးတော့ပြည့်နေတော့တာပါပဲဝေဒနာတွေပဲယုတ်တရားတွေနဲ့တရားတွေပဲဖြစ်ပြီးတော့ဖြစ်ပြီးတော့ပြည့်ဖြစ်ပြီးတော့ပြည့်နေကြသူ့သဘောတရားတိုင်းသူ့သွားနေတာပဲလို့ဉာဏ်ကိုဥတည်ကြပါအဲလိုဉာဏ်ကိုဥတည်လိုက်ပြီဆိုတာနဲ့တကြိမ်နဲ့တက္ကရာဒိဋ္ဌိကလည်းပြုတ်ရတော့တာပါပဲတက္ကရာဒိဋ္ဌိပြုတ်သွားတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်အပေ၄ပါးမကြတော့တာမှန်ပဲလို့သေးသေးချာချာယုံကြည်တော်မူကြပါသူတော်ကောင်းတို့ဟုတ်ပြီဒါဆိုကောင်းပြီတက္ကရာဒိဋ္ဌိကိုဘယ်လိုတရားနဲ့ရှုမှတက္ကရာဒိဋ္ဌိပြုတ်ပါလိမ့်မလဲဆိုတော့မဂ္ဂင်၈ပါးနဲ့ရှုမှပြုတ်တယ်မဂ္ဂင်၈ပါးကိုအုပ်စု၃မျိုးခွဲပြီးတော့ပြောကြဆိုဆိုတော့သီလမဂ္ဂင်ရဲ့သမာဓိမဂ္ဂင်ရဲ့ပညာမဂ္ဂင်ရဲ့လို့ပြောဆိုသုံးလုံးကြတယ်အဲ့ဒီ၃ပါးကိုသိက္ခာ၃ပါးလို့လည်းခေါ်ရသေးတယ်။သီလမဂ္ဂင်က၃ပါး၊သမာဓိမဂ္ဂင်က၃ပါး၊ပညာမဂ္ဂင်က၂ပါးရဲ့လို့ရှိကြတယ်။အဲ့ဒီမဂ္ဂင်၈ပါးစလုံးဆုံးရင်တော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်။အပြန်အလှန်အားဖြင့်ပြောရရင်တော့နိဗ္ဗာန်ကိုမျက်မှောက်ပြုမှသာလျှင်လည်းပဲဒီမဂ္ဂင်၈ပါးဆုံးတယ်လို့ရတော်သံဃာတော်တွေမိန့်တော်မူကြတယ်တရားရှိခင်တော်စဉ်ပြိဿပေါင်းသူတော်ကောင်းတို့နားလည်လွယ်အောင်ပြောပြရမယ်ဆိုရင်ပထမဥစွာတရားစတင်အထုတ်ရှုမှတ်မယ်ဆိုရင်မဂ္ဂင်၅ပါးကိုမိမိတို့ရဲ့တဏ္ဍာမှာရှိလာအောင်အရင်အထုတ်ရတယ်အဲ့ဒီမဂ္ဂင်၅ပါးဆိုတာကတမာတိမဂ္ဂင်၃ပါးနဲ့ပညာမဂ္ဂင်၅ပါးဖြစ်တယ်သမာဓိမဂ္ဂင်၃ပါးဆိုတာကတမန္တတိတမဝါယာမတမသမာဓိလို့ဖြစ်ပြီးတော့ပညာမဂ္ဂင်၂ပါးဆိုတာကတော့တမဒိဋ္ဌိနဲ့တမသင်္ကပ္ပဖြစ်တယ်ဝိပဿနာတရားပေါ်များအထုတ်မှုဆိုတာဟာသွားရင်လာရင်ဈေးရောက်ရင်တရားထုတ်နိုင်တယ်လို့သိလာရတဲ့အတွက်ကြောင့်တမဒိထူထောင်စရာမလိုတော့ဘူးလို့တချို့ကထင်မှတ်နေကြတယ်
Tegero tamari magin doma shunyan gaima dali binya magin apaga lepje lana inago. Si ma biogere tila magin. Ciangera ga tila magin po. Tila magin doma suraga dama waza dama gamenda dama ziwa. Dama waza sura. Muda laga jo sujinga ni shongje ne suina dama waza suja su. Banari bana ani nara na kami tu meja sara tu mago menjulung busui datang mengkemenda lu suja su. Lain le kau je biro datang memuiro busui nama aziwa bagi biro milu tuja su. Nama wayama nama tadi nama tamari di bagi tu maga balu tuh ni dale suro. Turu bada turu takuzi ka kaisa takuzi ku. Yidi aumi aum launai jalu kwe thaya rabame. Uba ma, tamari tiyang lo de sura. Wiriya le paya re, dari le paya re, dama tamari tiyre. Daga ya deni kewa ugatana lo joza paam ya dho jare khama. Tamari tiyo lo yeji re. Tamari tiyo dwe. Wiriyane tadi mabayi mabjen nahi ne dwa jau. Tamari magin dhema di magin dhuma go paunsi thaya rava. Dhagra siyari garo bila upa ma bitha dhale sura. Mami dhami ipshe nire pangalere vengu khure paunzane upa ma bide. Eri mami dhami pangalere vengu bila ghumale soi diyao ga kha gong bitha yame. Tiyauga kongdare khawa ma daya me, tiyauga bhega ne bido, pakhong bhiya me. Dede lune lakai ngu subaro, dido ma bimbo gude bido, yenirezu pakhong kaino ma, tafaga ne bido lure pangu, solo ya me bo. Mamitami pangu, dido yao paungi ma pangriruwe, iniye ya ya sukhun na indaluwe, Di mami demi subuh ma bajang dosro, bega ya ni re pogoga pemeso naimu, kagong bihara pogoga le pemeso naimu, abeh bodan ni re dia we pengo suku naini, abodan ni re pogoga, sih ya inu ni me solo sih le, meso naimu di pandu ya bu tung ya agu juari, di day ma be. Ubatanari yago jodha pwamya adhujare pagori ha. Dhamma vayama sore uriyama genga khakong bhire lune dure. Dhamma dati sore pagoga pakhouni ne nana ga kabiro madaya bhire pagone dure lo majjava. Ho dhamma dhamari sore pagoga ro kounhare. Jagung bago tebiro guna ka pakhouni kain biro ini ye ya ya ne boga pandawengu lansuenga sukhulai te pogune dubari. Daja bangale te buen yabu bende yao akubi adale suro. Dong yao kubi ma pandawengi yadalu. Dimalewe wibatan alo juma juta pamiya shuma adu jare pogori ha. Di tunggu bama lalu sih, pihko, mabih naik naik dua jam. Tamari cahaya ne uria ne, tamari cahaya uria ne tadi ha, tamari abemu usuma dah sih. Ubat nasirah me, tu tamari sih ama pih dua jam. Tamari dah kupih bawa dua uria. Pihde dah ama tadi galau, pihga ini ni bezo naik orang kaya dulu. Dhamma tamari sura pogoga pogani pahali sukhunai maphyatam. Uriya gole lolo miyahu tati pathabhya yile miyabhyam. Tamari mapalo shi yile paishu nire ayunga sakine sakine kamatabhu dhita mbeshwiroga. Tiyasya kendra dhimbrita pangdura gaunoga eri tamari magi dongu. Shini yare jangu rabshi alam shilau pidu temare. Bikere dekaku biamjo ame soye. Tamari magi ma tongyau pau ma kaisa dekuk biye. Edelu be. Tiada je kendera dimperi dah bang tulagaun ubat nanti ya.
ปัญญาจุโกอัตถุเดปุคคโหหาตมาริติยินโลชิยินตริโกแลมะลุบปานิวิริยะโกแลช่อมะลุบปานิธรรมะตะตมาริโลยาปั้นไหนโกซ้อนไหนเลยอเนยสะทุกข์อนัตตะโซเรเวรณะ ဖြစ်ဖြစ်စိတ်ဖြစ်ဖြစ်တွေကိုကောင်းကောင်းမွန်မွန်မိအောင်ဖန်နိုင်မှာဖြစ်တယ်။သုံးယောက်ပေါင်းပြီးမှကိစ္စမပြီးနိုင်သေးဘူးဆိုတော့ဒီသုံးခုတည်းကတခုခုလိုနေလို့ဖြစ်ပါလိမ့်မယ်။တရားရှိမှတ်တာကြာလာပြီဖြစ်ဖြစ်ကိုလည်းမမြင်သေးပါဘူးလို့ဆိုလို့ရှိရင်တော့အောက်ကနေခါကုန်ပေးထားတဲ့ဝိရိယနဲ့တော်တော်ကောင်းဘေးကရဲပြီးတော့ပခုံးလေး ကံဘုဝေဘုရက်နေတဲ့ပုဂ္ဂိုလ်လူမျိုးတယောက်ဟာလာရင်းနေဖြစ်နေတာလေအဲ့တော့ကြောင့်တတိချုပ်ရင်းနေလို့သော်တော်ကောင်းဖြစ်ရတာပါဒါကြောင့်တမာရိဟာဖြစ်ဖြစ်ရှိရာကိုစိုက်ခင်းစိုက်ခင်းနေမသွားဘူးတမာရိရည်ပဲတက်တယ်ဘာမှမလုပ်နိုင်ဘူးပန်းတွေရဲ့အကောင်းဆုံးကိုရွေးတက်သလားဆိုတော့ သမารိကပန်းမိတာပဲရှိတယ်အကောင်းဆိုးအကြောင်းကြောင့်မရွေးရပြန်ဘူးဘာလို့လဲဆိုတော့သူကတည်ရှိမှုတစ်ခုမြတ်တာလည်းဖြစ်တယ်အဲ့ဒီအာယုံရှိရာကိုတဲ့ဖေးထားတာပဲရှိတယ်တရားရှိခင်သူတော်စင်ပြိဿပေါင်းသူတော်ကောင်းတို့ဒီကနေ့ညနေဗျာရောက်ဖို့ပထမခြေလှမ်းဆိုတဲ့တရားတော်ဟာရှီလျားတဲ့အတွက်ကြောင့် ပထမပိုင်းကိုဒီကနေ့ညဒီမှာရင်ခိတ္တခဏမြတ်ဉာဏ်ပါမယ်ဒီကပြောခြင်းနဲ့အကြောင်းအရာကတရားတွေအလုံးကိလေသာတွေအလုံးနေတဲ့နေပါတဲ့ပါသွားကြတာမမီမဲ့ဥဒိယရရှိခင်သူတော်ရှင်ပြိဿပေါင်းသူတော်ကောင်းတို့စီလွယ်ကူသောကျင့်လင်းမြန်သောသိဉာဏ်တို့ဖြင့်လွယ်ကူသောလင်းမြန်သောမျက်နှာပြန်ပရမတ်ကိုစိုက်ရောက်တော်မူနေကြပါစေလို့မေတ္တာပို့တာဆုတောင်းပါတယ်အားလုံးယောဂီပေါင်းသူတော်ကောင်းများ ကိုယ်ကျမ်းမာ၍စိတ်ချမ်းသာ၍သာသနာပြုနိုင်ကြပါစေ။